ဒီကောင်လေးရချစ်ဖို့ကောင်ပေါ့အကြီးကောင်တော်ချစ်ဖို့ကောင်မှာမလေးဒီမှာတော့မကြည့်သားသမီးရလိုက်တယ်လို့ပဲတကယ်သားသမီးရလိုက်တယ်လို့ပဲညညဆိုထားကြည့်ရတာအိတ်နေရင်းနဲ့တော့မနက်တနားလောက်လည်းထားကြည့်ပြီးအစာစားတော့မလားတွေးရတော့မလားသိရမလားရေများတိုက်ရတော့မလားဒါတော့ပြီးတော့အပူလုံးမခံနိုင်ဘူးမိပြိုင်ကိုရောပန်ခါလည်းမနေနိုင်ဘူးသူတို့ပန်ခါဖို့ပြတာလားချစ်ဖို့လည်းကောင်းတယ်ပြီးအိမ်ပြန်ရောက်လာရင်ဟိုးနဲ့ပြေးလာအမောကိုပြေးနေတာပဲနှစ်ယောက်သားပို့ပြီးတော့နားလည်းဖို့ရှိသွားနားလည်းဖို့ရှိသွားဒါနှစ်ယောက်ကလည်းဘာဖြစ်သွားလဲဆိုတော့ပြောရရင်အဲ့တော့သမီးသားနှစ်ယောက်ကြားမှာလေရံဖြစ်ဖို့အချိန်တော့မရှိတော့ဘူး။ဒါပါလို့ဒါလေးကဝမ်းဝမ်းဖြစ်ပါတယ်အမလေးပါ။ဒါလေးကတုံတုံပါလို့ကြီးလေးပါလို့နော်အကြီးပါလို့ဒါတော့အမလေးပါလို့ဆိုအိမ်ရောက်လာကြတော့ကြာသွားပြီလေကလေးလေးနေရ။တလားလောက်ရှိ။တလားလောက်ရှိပေါ့။နော်။တို့ဟိုပါဆိုရင်တော့တို့အသက်ရွယ်ဆိုရင်တော့3လမပြည့်တပြည့်3လမပြည့်တပြည့်အိမ်ရောက်လာဆိုရင်တော့တလားလောက်ရှိ။ကြိုက်တယ်အရင်တော့ကလည်းမွေးဘူးတယ်အိမ်မှာအဲ့လိုခဏခဏမွေးတယ်အခုလည်းကျွန်တော် first time ကြိုက်လို့ချစ်လို့ကျွန်တော် first time ကျွန်တော်ကသူနဲ့လိုက်ပြီးတော့သူနဲ့လိုက်ပြီးတော့ကျွန်တော်ကစပြီးတော့စူးစမ်းကြည့်တာအရင်အသေးရကျွန်တော်မှတွေ့ကြုံသိမရှိသေးဘူးဆက်မလာတော့အရင်တော့လိုကောင်လေးရမွေးဘူးအေးအရင်တော့ကျတော့အဲ့လိုရိုးရိုးလေးတွေပဲပေါ့နော်ဒီလိုမဟုတ်ရိုးရိုးကောင်လေးတွေပဲအဲ့လိုမျိုးလေးမွေးဘူးတာဒါလေးကတော့ဒါကတော့နည်းနည်းအဲ့လိုနူးညံ့တယ်ပေါ့နော်ဒါလေးတွေကျတော့ဒါကူမှမွေးဘူးလားလောက်နူးညံ့ညံ့ကောင်လေးတွေကိုဒီကောင်လေးရချစ်ဖို့ကောင်ပေါ့အကြီးကောင်တော်ချစ်ဖို့ကောင်ပါမလေးဒီမှာတော့မကြည့်ခုတော့ချစ်ဖို့ကောင်လို့ကြီးလိုက်ချစ်ဖို့ကောင်ပါဒါလေးအားကြောင့်ဆိုအခုရတာ first time experience လေးနည်းနည်း sharing လုပ်ပေးပါဟာ first time experience တော့မောတယ်တော်မောတယ်ညီမလေးအခုမြင်တဲ့အတိုင်းပဲအမသူ့ကိုမှကော့ကန်လန်ထိုးတာตัวก็ตรงๆก็มะเน่อัตแก่ท่าล่ะตรงๆยอกๆชิ้นนี่มาเลยเนาะตรงก็แล้วตัดอึดจုံไม่ရှိတော့လေဒီป้นလေးนี่มวยเนี่ยอึดจုံကျွန်တော်ไม่ရှိတော့จ้องว่าလေအစားကိုလဲလေအဲ့လိုများများจ้วยမိွားတယ်သူတို့ကစားတော့လေตาပြပြကများများจ้วยမိွားတယ်ပြီးလဲပြီးတော့ရေကိုအတင်းဟိုသူတို့တောက်ကြတော့လေသူတို့ဩသူတို့တောက်နိုင်လို့တောက်တယ်ထင်ပြီးတော့ရေကိုတော်တော်တိုက်လိုက်တာဟာတက်ကောလေဟာတ냐လုံးငိုရတာเนาะတိုက်များွားတယ်အေးလို့အဲ့ဒါကိုအသက်ကယ်ရတာမဟုတ်ဘူးသူကရေကသူတို့ကအာဆို့ယုံလောက်ပဲနည်းနည်းလေးပဲတောက်ရတာအဲ့ဒါကိုကိုရီးယားကျတော့ကိုရီးလူတွေလိုပဲပေါ့နော်ရေအရန်မောလို့ရှိရင်တောက်မှာပဲဆိုပြီးတော့ခွက်လိုက်ကြီးချတတ်လိုက်တယ်အဲ့မှာသူရေတောက်များကြီးဘိုက်ကြီးတင်းပြီးတော့အဲ့လိုတတ်သွားတာကျွန်တော်တို့တညာလုံးမအိပ်ရတာအဲ့ဒီသူတို့ဒီနားလေးမှာထားပြီးတော့ကျွန်တော်အဲ့တက်ခွဲထားသူတို့ဘေးနားလေးမှာကျွန်တော်အိပ်ရတာညထပြီးဖြစ်မှာဆိုဖြစ်မှာဆိုလို့ကျွန်တော်တညာလုံးသူတို့ဘေးမှာကျင်းဆောင်ကြီးအိပ်ရသူတို့ဘေးမှာအိပ်တယ်ကျွန်တော်သားသမီးရလိုက်တယ်လို့ပဲတကယ်သားသမီးရလိုက်တယ်လို့ပဲညညဆိုထားကြည့်ရတာအိတ်နေရင်းနဲ့တော့မနက်တနားလောက်လည်းထားကြည့်ပြီးအစာစားတော့မလားကျွေးရတော့မလားသိရမလားရေများတိုက်ရတော့မလားဘိုက်တေးစားနေပြီလားအေးသားသမီးမိုးရတယ်လို့ပဲဘာများဖြစ်နေပြီလဲတို့ပြီးတော့အပူလုံးမခံနိုင်ဘူးမိပြိုင်ကိုရောပန်ခါလည်းမနေနိုင်ဘူးသူတို့ပန်ခါဖို့ပြတာအဲ့လိုတကယ်ခလေးတည်တည်လေးအဲ့လိုမွေးလိုက်ရတယ်လို့ပဲအတွေ့အကြုံကတော့တအားဟိုဖြစ်တာချစ်ဖို့လည်းကောင်းတယ်ပြီးအိမ်ပြန်ရောက်လာရင်ဟိုးနဲ့ပြေးလာအမောကိုပြေးနေတာပဲပြေးလိုက်ဒါခါလေးအပြင်ရောက်နေပြီဟေ့ဆိုတာခလေးတွေစာကျွေးပြီးရလားမသိစာစားပြီးရလားမသိဘူးနောက်ဆက်နေရင်တင်းတယ်မြန်မြန်ကြီးစေနေတယ်ဟိုကျင်းတော့ဟိုကျင်းတော့ငင်းငင်းလေးလေးလက်ပေါ်မှာဒီလိုလေးချီထားတော့အဲ့တိုင်းလေးလက်ကလေးနှစ်ခုရှက်ပြီးတော့ဒီကောင်လေးကနေနေတော့အော်အေးအေးလေးတွေတင်နေဆိုအာအခုနောက်ပိုင်းအတူဆော့လာတခင်လည်းတည်သွားပြီလေရန်နေဆော့လာနော်တခင်တည်သွားပြီပြီးတော့တို့အလိုအရန်လိုက်တယ်ဆိုတာလည်းတည်သွားပြီဆိုတဲ့ခါကျစိုးလာပြီလေနော်စိုးလာပြီစိုးလာပြီနော်တာစိုးလေးတမီစိုးလေးဖြစ်လာပြီနော်ဟုတ်တယ်မလားတုံးတုံးသူ့ကိုစမွေးတော့ပြောရဲဟောပေါ့သားသမီးယူဖို့စစ조사တဲ့ပုံစံမျိုးပေါ့ဟာတကယ်ချင်းတွေလည်းပြောဦးတယ်အဲကို့ရင်သွေးမယူခင်ပေါ့နော်အဲ့လိုဟိုခွေးလေးတွေမွေးကြည့်ပေါ့နော်အဲသားသမီးမွေးကြည့်ဆိုအခုသားသမီးနှစ်ယောက်ဒါသားတစ်ယောက်သမီးတစ်ယောက်ရလာလို့ဆိုတော့ဒီထက်နှစ်ဆဆုံးပါလေကို့သွေးသားအရင်မွေးလာဒီထက်နှစ်ဆဆုံးပါဆိုတော့အဲဒါဟုတ်အတွေ့အကြုံစယူတာပေါ့အမလေးဒီမှလည်းတော်တော်ကြီးကို training ရနေပြီဆိုတော့ချစ်ဖို့အရန်ကောင်းတယ်ပြီးတော့အဓိကကိုကို့အဲ့လိုအရန်ခင်တွေ့တယ်ဆိုတော့အတိတစ်ခုပေါ့ကျွန်တော်တို့အရန်ခင်တွေ့တယ်ဆိုတော့အတိရပြီးတော့ကျွန်တော်တို့ဟိုမွေးမဒီကလေးလေးတွေကကောင်းကောင်းမွန်အသက်ရှင်ရမယ်ဆိုတော့ကိုယ့်ကိုယ်ကိုအဲ့လိုတာဝန်ယူစိတ်ဖြစ်စေတာပေါ့နော်ဆိုတော့ဟိုဘယ်လိုခေါ်မလဲဟိုကျွန်တော်တို့လူသားပုံစံဖြစ်တယ်ပေါ့အဲ့လိုပဲပြောအောင်ပေါ့နော်တို့ကိုယ့်အာကိုလည်းတာသမီးလေးလည်းရှိတယ်ဆိုတော့ feeling ပေါ့အဲ့လို feeling လေးတော့ကောင်းကောင်းရတာပေါ့နှစ်ယောက်သားပို့ပြီးတော့နားလည်းဖို့ရှိသွားနားလည်းဖို့ရှိသွားဒါနှစ်ယောက်ကလည်းဘာဖြစ်သွားလဲဆိုတော့ပြောရရင်အဲ့လိုသမီးသားနှစ်ယောက်ကြားမှာလို့ရံဖြစ်ဖို့အချိန်တော့မရှိတော့ဘူးပြတော့တော့ဝေးလို့မဖြစ်ဘူးဆိုတာပိုသိပါဒီကလေးလေးတွေရှိတော့တယောက်မရှိတော့ရင်ဒီနှစ်ကောင်ဘယ်နှသွားနေမလို့တယောက်နဲ့တယောက်အတူတူမရှိတော့ရင်သူ့ကိုလိုက်နေမှာကျွန်တော်ကိုလိုက်နေမှာသမီးရေဟောအဲ့လိုရှိတော့ကျွန်တော်တို့ရော
သေးကြလဲမဝေးတော့ဘူးဒါကကျွန်တော်တို့ကိုဂျားလေးရနော်အဲ့လိုဆက်သွယ်ပေးလိုက်တယ်ပေါင်ကူတရားလေးတွေဖြစ်သွားအေးအဲ့လိုဖြစ်သွားအေးကျုံးနှစ်ယောက်အဲ့လိုမျိုးရန်ဖြစ်မယ်လို့တွေးလိုက်ရင်တော့မှအာဒီကလေးလေးတွေအဆင်ပြေပါမလားဆိုတဲ့အတွေးနဲ့နှစ်ယောက်ကအဲ့လိုပြဿနာမရှိတော့ဘူးကျွန်တော်တို့ကတကယ်ရုပ်လေးရတာရုပ်လေးမရုပ်လေးအာကြည့်ရောအော်တကယ်တော့တကောင်းပဲခေါ်ဖို့သွားတာဒီတကောင်ထီးလေးဝင်မယ်လို့လုပ်တဲ့ချိန်မှာ तू ကလှောင်လေးတွေကနေပြီးတော့အဲ့လိုတနာစရာရုပ်ကလေးနဲ့ဆိုကဲယူလိုက်ပါတော့နောက်တော့ဟုတ်တယ် तू ကနှစ်ကောင်ရှိတော့လေ तू ကနှစ်ကောင်လာတူတူတချင်းအတူတူမွေးလာတာဆိုတော့ဟိုတုံတုံကိုခေါ်မယ်ဆိုပြီးသွားတယ်ဟောအဲ့တုံတုံလေးကိုယူလိုက်တော့အောက်ကနေမောင်ကတူခြံလေးကနေကြည့်နေတဲ့အကြည့်လေးကိုမခံစားနိုင်တော့ဘူးကိုရီးယားတနာတာကိုမာလေးကဟိုရောင်းနေစီမာလေးကဟောသူတို့နှစ်ကောင်ကတူတူထားတာဟုတ်တယ်ရှင်းအောင်တခုလဲဆိုတော့ကျွန်တော်ကအထီးလေးဒီတုံတုံလေးကိုသွားခေါ်မယ်ဆိုပြီးလုပ်တာဟုတ်ကောမောင်ကကြည့်နေတဲ့ဟာဘလုံးမကိုရီးယားမခံစားနိုင်တော့ဘူးသူကြည့်နေတဲ့ရုပ်ကလေးကိုကြည့်ပြီးတော့ကဲဆိုနှစ်ကောင်လို့ယူလိုက်ပါတော့ဆိုပြီးတော့အဲ့တငယ်ချင်းညအောင်ပြောကြတယ်ဩ first time ဟိုးတယ်တုံတုံထိန်တော့ဟိုက first time ဟိုးတယ်တကောင်လေးတော့မဟုတ်နှစ်ကောင်တန်းမွေးတာအေးတွေ့ကြုံရရပြီတကောင်လေးတော့တွေ့ကြုံရှိပါဘူးတကောင်လေးတော့မှအဲ့လိုမနေထိန်ရတယ်ပေါ့နော်တငယ်ချင်းတွေဆိုပြောတယ်တကောင်လေးတော့မှအဲ့လိုတော်တော်ထိန်ရတယ်နှစ်ကောင်ဆိုတော့ပြီးရောတဲ့အဲ့လိုနာလောင်ငယ်သေးလို့ကြီးလိုက်ရင်ဟုတ်တယ်ဒါပေမဲ့ကြီးလိုက်တဲ့လူလေးခေါ်ပါကြီးလိုက်တော့ခေါ်ရလို့ရပြီလေကြီးလိုက်တော့နော်နေမလေးပါလေးပတ်လို့ခေါ်ရလို့ရတော့ဝင်နော်အဲ့လိုခေါ်ရတယ်လူလေးခေါ်ပါနော်ရေးခွေးပိုက်လေးဟုတ်ပါဘူးဩဩဝန်တော်ဆိုင်ဖြောက်လေเอ้ยหอบๆๆเอ๊ะๆซ้อๆๆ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 ๆ
တော့ရင်တော့အကိုကငြိမ့်နေ तू ကဟိုတက်ပြီးဆိုတော့เนาะဟုတ်တယ် तू ကကိုပေါ်ရောက်ငြိမ့်နေကိုကမငြိမ့်ဘူးအမလေးကမငြိမ့်ဘူးဆိုလို့ကုန်ခံမှာပဲလေတာသမီးလိုဖြစ်နေတော့မနေဘူးသူတို့ဆေးဖို့တွေလည်းကောက်ွယ်ဆေးဖို့လည်းမနေဘူးသူတို့နေမကောင်းဖြစ်တော့ကအဲ့လိုတက်သွားတော့ကလည်းဆေးကန်းသွားပြတော့ကလည်းဆေးဖို့တွေကမနေဘူးလူလိုပဲအဲ့လိုပဲအရန်များတယ်လူစည်းကမဆောင်ပါလေသူတို့စည်းကတော်တော်ဆောင်ပါလားတော်တော်ဆောင်ပါလားအများကြီးပဲစည်းကတော့ကြိတ်ကြိတ်မွေးမှာအကောင်းဆုံးမွေးမှာပဲလေကျွန်တော်တို့ကအကောင်းဆုံးဆိုတဲ့အစားအစာလေးကျွေးမယ်အကောင်းဆုံးဆိုတဲ့ဟာလေးထားမယ်ကျွန်တော်ခုနကပြောတာရောမီးပြတ်သွားရင်တော့ကျွန်တော်တို့တော့ပန်ကားလည်းမနေဘူးသူတို့ကျွန်တော်ပန်ကားနဲ့တားပေးတာအဲ့လိုမျိုးသူတို့ပဲခယူးဆိုင်တာဆိုတော့ကျွန်တော်ကအကောင်းဆုံးမွေးမှာပဲလေကိုသားသမီးလိုမွေးမှာပဲသူတို့တက်တန်းရှိတဲ့လောက်ပေါ့အဲ့တော့မငြိမ်ဘူးပေါ့မရောက်ဘူးသူတို့ကအခုကအများကြီးလည်းမကျွေးရသေးဘူးသူတို့တခုဖြစ်မှာစိုးလို့လေဟိုအစာချောက်လေးလိုရေးစိမ်ပြီးတော့တို့ကျွေးလို့ရတယ်တို့အမအုံမေးရပါတော့အဲ့ရဆိုင်အဲ့ဝယ်လာတဲ့အမဝယ်လာတဲ့သူကအမအုံမေးပြီးတော့ဒါဒါဒါကျွေးလို့ရတယ်ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဆိုအဲ့ဝယ်ပြီးတော့ကျွေးအဲ့လိုမျိုးကျွေးပြီးတော့ကြက်ပောင်းကြီးတိုက်တယ်တို့ကြက်ပောင်းကြီးကြက်ပောင်းကြီးတိုက်တယ်စေထုအလင်းစေထုအလင်းနဲ့တိုက်တယ်တိုက်တယ်စေထုအလင်းနဲ့တိုက်တိုက်လိုက်အများကြီးဖြစ်သွားမှာဆိုတော့တို့တတိလေးလိုမီလီမီတာလောက်လေးတိုက်ရတယ် 1cc လောက်လေးတိုက်ရတယ်ဆက်ဒီကောင်လေးရေမွေးမယ်ခုမှအမားတို့လိုမျိုးဒါစမွေးမယ်လူတွေရှိလို့ရှိနေပေါ့နော်ဒီကနေဘလိုလေးအကြံပေးချက်လေးပေါ့ဆောင်းရချောင်းရလိုက်တာအဲ့ဒါလေးတော့လေးနေနေတာတော့လိုက်တာတောင်းတောင်းစိတ်မရှိရင်တော့မမွေးသေးဘူးတအားစိတ်ရှည်ရတယ်တအားစိတ်ရှည်ပြီးတော့လေဟိုကိုကလိုသားသမီးချစ်တတ်တဲ့စိတ်ရင်းအခံလေးတွေပါလေးရှိမှမွေးစေခြင်းနဲ့ဘာလို့ဆိုဒီကလေးလေးတွေကလေဟိုဘယ်လိုခေါ်မလဲကိုလုံးရင်လည်းကိုပဲသူပဲခံရတာလေပြီးတော့ကိုကတကယ်စေတနာနဲ့တကယ်ကြီးကိုစိတ်ပိုင်းဖြတ်ပြီးမှမွေးစေခြင်းနဲ့ရန်လို့ရှုပ်တယ်ရန်လို့ရှုပ်ပြီးတော့တအားကြီးကိုမေတ္တာတရားထားပေးရတယ်ကျွန်တော်ဆိုမှန်တမ်းပြောရင်သူလည်းတည်တယ်ဟိုကျွန်တော်ကလေးတွေပိုင်းသိချစ်တတ်တာမဟုတ်ဘူးစိတ်မရှိတဲ့ကောင်မဟုတ်ဘူးဒါပေမဲ့အော်ဒီကလေးလေးညနာမြင်လိုက်တာဟိုတအားချက်သွားတယ်ဗျာတည်လားအဲ့လိုလေပြီးတော့ဒီအဲ့တော့မှဗျာအရင်တော့ဆိုဗျာအဲ့လိုတိရစ္ဆာန်မွေးတဲ့ဟိုလူတွေကိုကိုချင်းမစားတတ်ဘူးအခုချိန်မှာကျွန်တော်အဲ့လိုတိရစ္ဆာန်မွေးတဲ့လူတွေကိုကိုချင်းစားတတ်လာတာအဲ့လို group တွေရှောက်ဝင်ထားတော့နော်အဲ့လိုကြည်ဖြစ်တော့မှဟုတ်တယ်ငါလည်းအဲ့လိုဖြစ်တာပေါ့ပြီးတော့အခုလိုဗျာကျွန်တော်တို့အပင်မရှူတင်ကနေပြန်လာဗျာအပြင်အလုပ်ကနေပြန်လာချိန်မှာသူတို့မျက်နှာလေးမြင်လိုက်ရတယ်ဗျာပျော်သွားတယ်ဗျာအော်ငါသားသမီးအစ်စ်သားရတယ်ဘယ်လိုပျော်သွားမလဲဆိုတော့အဲမတွေးဘူးတဲ့အတွေးတွေပါလေဝင်လာတယ်ဗျာတိလာဆိုတဲ့ခါကျတော့စကားတွေအများကြီးပြောခဲ့တာအေးစကားတွေကတော်တော်ကြုံခဲ့တာကလေးတွေပါဖြစ်ကုန်တာတော်တော်ကြုံခဲ့တာစကားကလေးတွေပါအခုတော့ဟုတ်တယ်အဲ့လိုဖြစ်ကုန်ပြီဆိုတော့မွေးမယ်ဆိုလို့ရှိရင်ကိုယ်စိတ်ရင်းကတကယ်ကြီးကိုအဲ့လိုအချိန်ပေးနိုင်ပြီးတော့မေတ္တာတရားတကယ်ထားနိုင်ရင်တော့မွေးကျွန်တော်အားပေးတယ်ဒါပေမဲ့ကိုကိုနိုင်ကလည်းအဲ့လိုဘဝအတွက်အဲ့လိုနည်းနည်းတော့ရုန်းကန်နေရတယ်အလုပ်လည်းနည်းနည်းရှုပ်နေတယ်သူတို့အချိန်ပေးဖို့နည်းနည်းလေးခက်တယ်ဆိုရင်တော့မမွေးစေခြင်းဘူးကျွန်တော်ကဆိုသူတို့လေးတွေကကျွန်တော်တော်တော်ကြိုးစားပြီးမှရမှာပေါ့လို့အဲ့အဲ့ဒါလေးတော့အကြံပေးခြင်းလေပေါ့နော်ဟုတ်မွေးပေါ့နော်အဖော်ရတယ်ပေါ့နော်တယောက်ချို့လေးကြတော့အဲ့လိုတယောက်သေးကြီးပါဖြစ်နေကိုလည်းတယောက်သေးပဲဆိုတော့အားကြောင့်မလို့ဒီလိုမွေးလေးကလေးလေးမွေးတော့ဘယ်လိုဖြစ်အဖော်ရတာပေါ့နော်အဖော်ရပြီးတော့အချစ်တွေပူတိုးတာပေါ့အဲ့တော့မွေးပါဘူးမွေးပါလေနော်